너무 맛있는 맛이. ဆိုရနဲ့လိုက်ရှယ်လေးနဲ့ကူညီပေးကြပါအောင်ရှင်အားလုံးမင်္ဂလာပါမင်္ဂလာပါနော်လိုက်စီလေးဝင်လာပြီဆိုရနဲ့လိုက်ရှယ်လေးနဲ့ကူညီပေးကြပါအောင်ရှင်ဒီနေ့ကတော့နော်တန်စီတီစိုက်ခွေရဲ့ချွေရဲ့လိုက်စီလေးပဲဖြစ်ပါတယ်ရှင် ကိုအမရေကိုရေကြီးရှင်တဲ့ဆိုင်လေးရှိလို့ရှင်လေဒီကွမ်မလေးမှာပေါ့နော်ကြီးရှင်တဲ့ဆိုင်လေးကိုမင်းမင်းပေးလို့ရပါတယ်ကြီးရှင်တဲ့ဆိုင်လေးကိုမင်းမင်းပေးလို့ရပါတယ်ရှင့် ကဲကိုမတို့ဗာလေးပြပေးရမလဲညီမလေးကိုကိုမန့်လေးမှာမင်းမြန်ပေးလို့ရရယ်နော်ဗာလေးပြပေးရမလဲကိုမန့်လေးမှာမင်းမြန်ပေးပါအောင်ရှင့်ဟောကြာလေးလဲဆိုတာဆက်တုံးတင်းတုံးတုံးလေးမှာထားပါဦးမတို့ဒီရယ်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 
你这个干嘛固定工作的是什么吗？我找了我的固定工作的给查了不能，妈咪咪来他妈别逼他，跟他里啊罗生阿贝很正的吧些，他里啊罗生阿贝很正的吧些。喏，古前面车出来搞白选的不喏，啊，西都里很正的不喏，西都里很正的他里，妈里来他妈跟他里啊罗不能的嘛，第六秒西都里很正的啥哩，他里啊西都里多少罗？反正你也知道哩，西都里啊，这么大嘞事业，多少个牡丹嘞事业，不喏？咱们里也是蛮反正里也知道，他里也三阿伯一不喏，三阿伯一把是故意来。来你身边来不喏？你们里来留里来，是里那个你比较保险。咱县里那估计比较棒喏，过也没成你们里的嘛喏，过西都里还在里的嘛，比较比来比过耶。西都里还在里你们里的嘛，比较比来比喏。西都里还在里啊，喏，他妈多少三那亏死耶啵喏，他这边啊，俺牡丹还在里吧些，这边城里啊，这么大还在里吧喏。给这么大还在里，阿弟里有银子，西里表表妹喏，阿弟里有西里银表表妹。他里啊，咋了？俺边那有一包喏，还有点阿巴哩。西里这边没喏，西里这边没些。阿姑家一边也比西里有包喏，在你那的 solution， 是可能小伢比哟，比没是鸟嘞，来呀，我有阿比路伢的喽。这边常常也白班的买，到伢姑空西里，真的伢那边来呀，我有阿比路伢把一些。不加别啊，罗生阿贝还真哩吧些，该西都哩阿弟哩，阿弟哩这么大哩啊，咋罗十九点超到，咋哩个十九点超到嘛些，咋哩个十九点超到嘛喏，俺牡丹嘞是这么大嘞是这么大，人那苦恼些喏，
ငါမူသားငါမူနည်းနည်းလေးရောတာလေးကြီးချင်တယ်ဆိုရင်လည်းရှိပါရဲ့ဒါလေးကတော့19.6ဒါလေးကတမတာဟန်ချင်းလေးပါရှင်ဒါလေးကတမတာစီတူလင်ဟန်ချင်းလေးနော်ပြီးတော့ဒီအကြီးလေးပါတွေ့ပြီးမယ်ဒီအကြီးလေးကငါမူသားလေးငါမူသားကတော့သူကတော့6လင်းနဲ့ဒါလေးကကျတော့အသက်တင်မဲဟိုငါမူသားကြော့ပါမယ်နော်စီတူလင်ဟန်ချင်းအသက်တင်မဲဟိုပဲငါမူသားကြော်ပါမယ်စူတီလင်ဟန်ချင်းမှာရှင်သူကတော့ကြာမမွေဝစ်လို့ရပါတယ်ရှင်ဒီဟန်ချင်းလေးကကြာတော့လေယောက်ျားလေးမင်းကလေးဝစ်လို့ရပါတယ်ဒီဟာလေးကကျတော့ငါမူသားလေးကကျတော့35.3000ငွေ35.3000ငွေဒါလေးက35.3000ငွေနော်စူတူလင်အကြီးလဲ35.3000ငွေပါရှင်ပန်းဟောက်လေးလဲစီးပြောပေးမယ်နော်ပန်းဟောက်လေးလဲစီးပြောပေးမယ်အမတော်ချောမင်္ဂလာပါနော်ဘောဟန်ချင်းရပါပြောရမယ်ဒီလေးကကျတော့ငါဖူးစာကြီးကဘောဟန်ချင်းပန်းဟောင်းလေးစီပြောပေးမယ်နော်စီတူလင်ကကျတော့ဗောနော်ဒီခုနအသေးလေးကကျတော့ဒီအသေးလေးကတော့19.6000ရဲ့ဒီအကြီးလေးကကျတော့35.3000ပြီးတော့ဒီပန်းဟောင်းလေးလာပြီဒီပန်းဟောင်းလေးလာရင်ပန်းဟောင်းလေးကကျတော့သူလည်းတမတ်သားပဲ9.5ဒါလေးလည်းတမတ်သားပဲเนาะပန်းဟောင်းလေးတမတ်သားပါရှင်ပန်းဟောင်းလေးတမတ်သားဒါလေးကိုလည်းဈေးနှုန်းလေးပြောပေးမယ်เนาะဒါလေးကိုလည်းဈေးနှုန်းလေးပြောပေးမယ်ဒါလေးကြတော့ဒီဟန်ချင်းလေးက15ပေးဟန်ချင်းလေးပါเนาะတခြားဒီဇိုင်းလေးရေဆိုလို့ရှိရင်ဒီနောက်မှာခင်းပြထားတဲ့ဟန်ချင်းဒီဇိုင်းလေးလည်းရှိပါရဲ့เนาะကဲပြောကျင်းလေဒီဟာလေးကကျတော့22,100ဒါလေးပန်းဟောင်းလေးကတော့22,100မှာရှင်ပန်းဟောင်းလေးကကျတော့ပန်းဟောင်းလေးကကျတော့နေဝင်းဟန်ချင်းနဲ့22,100မှာเนาะပန်းဟောင်းလေးကတော့22,100မှာရှင်ဒီပန်းဟောင်းလေးကတော့22,100မှာရှင်เนาะနေဦးလင်းဆိုတဲ့အကောက်ပိုင်ရှင်လေးမိထားလေးပေါ့နော်ဒါလေးကတော့22,100မှာရှင်ပန်းဟောင်းလေးနော်ဒါလေးရှိမယ်ဟန်ချင်းလေးဒီမင်းကဲပြထားတဲ့ဟာလေးဟန်ချင်းလေးကတော့15ပဲဟန်ချင်းလေးပါရှင်အခောက်ထဲမှာလည်းဟန်ချင်းဒီဇိုင်းလေးရှိပါတယ်အခောက်တွေကကြီးကြီးနေဆိုရင်လည်းအခောက်ဟန်ချင်းလေးလည်းပြပေးမယ်နော်ပြီးရောပေါ့နော်နေဝင်းဟန်ချင်းနဲ့နေဝင်းဟန်ချင်းတော့မရှိသေးပါအောင်နော်မရှိသေးပါဘူးကိုပါ အခုပြရတဲ့ဒီဇိုင်းလေးကိုလည်းစိုင်းနေတက်တယ်ဆိုလို့ရှိရင်ပေါ့နော်စကရင်ရှော့ရိုက်ပြီးတော့ပစ်မစင်ညာကိုလည်းလာခဲလို့ရသလိုဒီပင်ထောက်ထားတဲ့ဘိုင်ဘာနံပါတ် 3964111111ကိုလည်းလာရောက်ဝယ်ယူအားပေးလို့ရပါတယ်နော်ကဲဗာလေးပြတ်ပေးရမလဲကိုမန်လေးမှာထပ်ပြီးတော့မြင်းမြန်ပြပအောင်เนาะဗာလေးပြတ်ပေးရမလဲရှင်ဗာလေးပြတ်ပေးရအောင်လဲရှင်ဘုကယူလိုက်ကဲတခြားအခောက်အနေပတ်သက်တာလေးလည်းမြင်းမြန်လို့ရရယ်เนาะအခောက်မှဆိုလို့ရှင်လဲပေါ့เนาะအခုကဲဟန်ချင်းလေးရတာဒါလေးရှိမယ်အပြင်ပေါ့เนาะအနောက်မှာခင်းမြတ်ထားတဲ့ဒီဇိုင်းလေးလည်းရှိပါတယ်ပြီးတော့အခောက်ဆွဲသီးလေးပြတ်မယ်เนาะအခောက်ဆွဲသီးလေးလည်းပါတယ်အခောက်လေးလည်းပြပေးပါမယ်ရှင်မြောင်မြောင်ခုနကလို့ပထမခုနကလို့ပထမသိကြလားအဲ့လေးကကြီးနေဆုံးဟုတ်ကဲ့ရရရSoy.
်။အခောက်ထဲကဆွဲသီးလေးလည်းပြပေးမယ်နော်။အခောက်ထဲကဆွဲသီးလေးပြပေးမယ်။အခောက်ဆွဲသီးလေးရကြပါဘောနော်။ဒီအောက်မှာခင်မြားထားတဲ့ဒီဇိုင်းလေးပါရယ်ဘောနော်။အခောက်ထဲဒီအောက်မှာခင်မြားထားတဲ့ဒီဇိုင်းလေးရှိပါမယ်။အခောက်ထဲမှာဆိုလို့ရှိရင်ဘောနော်ဒီလိုမျိုးဒီလိုပန်းမွင့်လေးပုံစံလေးဘောနော်။ဒါမျိုးလေးရှိမယ်။မင်းကလေးဝတ်ထဲရဆိုရင်ဒါမျိုးလေးရှိမယ်ပေါ့နော်ဒီလိုမျိုးလေးရှိပါမယ်ရှင်ပြီးတော့ဒီလိုအပွင့်လေးပေါ့နော်ပန်းမွင့်လေးကြိုက်တယ်ဆိုလို့ရှိရင်လည်းပန်းမွင့်လေးကြည့်လေးရှိပါတယ်တကယ်လို့ကြာမမူရေးဝတ်ချင်တယ်ဆိုလို့ရှိရင်ဒီလိုပေါ့အသက်ရှည်ကျန်းမာတဲ့ဝတ်စစ်လေးပေါ့နော်ဒီလိုဆွဲသီးလေးလည်းရှိပါတယ်ဒါလေးကကလေးလည်းဆွဲလို့ရတယ်ပေါ့နော်အသက်ရှည်ကျန်းမာတဲ့အနေနဲ့ပေါ့နော်ဆွဲသီးလေးဒါမျိုးလေးလည်းရှိမယ်ပြီးတော့ပန်းမွင့်ဥမာပေါ့နော်ဒီလိုမျိုးဒီဇိုင်းမတူပေါ့နော်ပန်းမွင့်ဥမာအသေးအကြီးဒီဇိုင်းလေးလည်းကွဲမယ်ဒီလိုအထက်အထက်လေးအများကြီးရှိမယ်နော်ဒါလေးကကြတော့ဒီလိုဆွဲသီးဒီဇိုင်းလေးဆိုရင်ဒါလေးကအခောက်လေးပါရှင်ဒါလေးကအခောက်လေးပါနော်ခလေးဝဲကကြတော့ main ခလေးလိုက်ရောက်ကြလေးလားရှင်ခလေးဆိုလို့ရှိရင်ပေါ့နော်ဒီလိုမျိုးလေးဒီလိုအယုတ်ခလေးတွေဒါမျိုးလေးပေါ့နော်ဒီလိုအယုတ်ခလေးဆင်လို့လည်းရတယ်တံမြလေးဆင်းလို့လည်းရတယ်ပြီးတော့မာဒူရင်သီးလေးလည်းရှိရပါတော့ဒီလိုဒူရင်သီးလေးလည်းဆင်းလို့ရပါတယ်ဒါလေးကဒူရင်သီးကိုမာဒါလေးကအခွန်ခွာတာပေါ့နော်အဲ့လိုမျိုးလေးအလုံးနဲ့လည်းရှိရဒါလေးဆိုတော့ဒူရင်သီးအလုံးလိုက်ဒီလိုခလေးဆိုတော့ဒီလိုမျိုးလေးဆင်းလို့ရအယုတ်ကလေးလည်းရှိရပါတော့ဆွဲကြိုးတမတ်သားကြိုးအစ်စ်လေးပြပေးပါတယ်ဆွဲကြိုးကတော့တမတ်သားတော့မရှိဘူးနော်ဟွာပဲရှိမှာငါးမူသားလောက်ကနေပဲရှိမှာပေါ့နော်ဆွဲကြိုးလေးဆိုရင်ငါးမူသားလောက်ကနေရောရှိမှာရှင့်ငါမူသားတော့ရှိမယ်ပေါ့နော်ဆွဲကျူးလေးကတော့ဒါလေးဒီပုံစံလေးရှိမယ်နော်ကိုမဘယ်ဒီဇိုင်းလေးကြိုက်လဲပေါ့နော်ဘာလေးစင်းလုံးပြောပြရမလဲဒါယောက်ျားလေးဆိုရင်ဒီမှာပစိန်ဆွဲသီးလေးလည်းရှိရဒါယောက်ျားလေးဆိုလို့ရှင်ဒီဇိုင်းလေးရဒီလိုမျိုးလေးရှိမယ်ပေါ့နော်ဘာလေးစင်းလုံးလေးပြောပြရမလဲပေါ့ဘာလေးစင်းလုံးပြောပြရမလဲဆိုတော့ကြိုက်ကြလေးရှိရင်ပေါ့နော်ကိုမလေးမှပြောပြနော်ဒါစင်းလုံးလေးတွေ့ပေးမယ်ဗန်းရှယ်လေးနဲ့ကုညီပေးကြပါအောင်နော်ဒီအခောက်ရွှေတယ်လေးဆိုလို့ရှိရင်ဒါလေးကတော့အရွတ်တ်မပါဘူးလက်ခပဲပါရယ်ပေါ့နော်လက်ခပဲပါတယ်ပြီးတော့အရွှေချိန်နည်းနည်းနဲ့ထက်ထက်ကြွားလေးလည်းဝေလို့ရတဲ့ဒီဇိုင်းလေးပဲဖြစ်ပါရယ်နော်အခုပြထားတဲ့ဒီဇိုင်းလေးကိုလည်းစိုင်းရင်တက်တယ်ဆိုလို့ရှိရင်လည်း screenshot ရိုက်ပြီးတော့ပြမစင်ညာလည်းလာလို့ရတယ်လို့ပေါ့နော်ဒီပင်ထောက်ထားတဲ့ paper number ရောလည်း line ဝေယူအပ်ပေးလို့ရပါရယ်နော်ကျမတို့ဗာလေးကြည့်ချင်နေလဲဆိုတော့ညီမလေးကိုမန်လေးမှာထပ်ပြီးတော့မြင်မြန်ပြပအောင်ရှင်ဘယ်လိုဈေးလေးပြောပြရမယ်ဆိုလို့ရှင်လဲပေါ့နော်ဘယ်ဒီဇိုင်းလေးဈေးလေးပြောပြရမလဲဆိုတော့ကိုမန်လေးမှာမြင်မြန်ပြလို့ရရနော်ဒူရင်သီးဈေးလေးသိချင်တော့ဒူရင်သီးလေးဒီပစိန်လေးလားစတိရုပ်လေးလားဒီဝစစ်ဆွဲသီးလေးလားလက်ထမရှိရလေးရတော့ဒါလေးကတော့ဆွဲသီးလေးပေါ့နော်ဆွဲသီးလေးပါရှင်ဘယ်လိုအခုပြပေးရဒီဇိုင်းလေးမဟုတ်ဘူးတခြားလေးကကြည့်ချင်နေဆိုရင်လဲကိုမန်လေးမှာမြင်မြန်ပြလို့ရပါရဲ့ရှင်လိုင်းရှယ်လေးနဲ့လည်းကုညီပေးချပါအောင်နော်လိုင်းရှယ်လေးနဲ့လည်းကုညီပေးချပါအောင်ရှင်แกคลิอะคอกละก้าผ่องเนี่ยงามูลาชิละแล้วก้าวเนี่ยจ้าอะลีผ่องวินนี่ไม่ชิมเนาะอะคอกเทียสโลชั่นน่ะเนาะเซติตีลีก็ชิมเหมือนบ่เนาะ15ใบเทียสโลชั่นเนาะอยอดะป่าเนี่ยละก้าวนี่ก็ชิมเหมือนบ่เนาะผ่องเนี่ยชิบามั้ยอะคอกเทียก็ผ่องเนาะไม่ชิบาอูရှင်อะคอกเทียชิเยดีไซน์นี่ปะไปมั้ยเนาะคอกเทียก็โลเซ่บ่เนาะชิจิงเนเน่ๆติตีลีชิมเหมือนบ่เนาะကျောက်ဆွဲသီးရဲ့ကျောက်ဆွဲသီးအားကြတော့ဒီမှာဒါလေးရှိမယ်ပေါ့နော်ဆက်ဖြက်လက်ကောက်ထရားပေါ့နော်ဆက်ဖြက်လေးနဲ့15ဘေးရထရားရှိမယ်နော်ကိုမ15ဘေးရထရားရှိမယ်ဒါလေးကကျောက်ဆွဲသီးပါရှင်ကျောက်ဆွဲသီးပါနော်မှာဒါလေးကဝစစ်လေးကျောက်ပုံစံလေးပဲဝစစ်လေးမှာကျောက်ဆွဲသီးလေးပြပေးလိုက်ပြီနော်ဒီမှာမှာဒေါ်အီမွန်ဆိုတဲ့အကပိုင်ရှင်လေးမှာဒီမှာနော်ကျောက်ဆွဲသီးလေးရဲ့ဝစစ်ဆွဲသီးလေးရဲ့ပေါ့နော်ဒီမှာဝစစ်ကမှတည့်ရွက်လေးလည်းပါတယ်။မကျုပ်ကကြဒီအလဲအားဟာလေက 2.75 g လေး။ဒါလေးက 2.75 g လေးအလဲက
2.75 gram လေးဒါလေးကိုဈေးနှုန်းလေးပြောပြမယ်နော်အမစွေစင်းနဆွဲလေးပြပြပါတယ်ကိုမနဆွဲလေးကကြာဒီဇိုင်းတော့နည်းမယ်ပေါ့နော်ညီမလေးတို့နဆွဲလေးရာကြာ12,800ဒါလေးက12,800ကြာမယ်နော်ကျုပ်ဆွဲသည်သူကတော့အသေးပေါ့နော်ဖွင့်လို့တော့မရပါဘူးရှင်ဒါလေးကတော့12,800ကြာပါမယ်ရှင်ဒါလေးကတော့ဒီလိုကျုပ်ကိုမဒီလိုငကားလေးပတ်ထားလေးပေါ့နော် 12,800 ပါရှင် 12,800 ပါနော်ကျုပ်ဆွဲသည်ပါရှင်ဖွင့်လို့တော့မရပါဘူးနော်သူကတော့အခေါက်ဆိုတော့အသေးပါရှင်ကမနဆွဲလေးနဆွာပေါ့နော်15ပဲကြီးလေးဆိုငကလေးတော့ရှိမှာပေါ့နော်ငကလေးရှိပဲပြီးတော့ 80k တဲ့ကလည်းငကလေးရှိပါမယ်နော်ကိုမကျုပ်လေးကကိုမမှာကျုပ်လေးကနှစ်ခုရှိသေးရပေါ့နော်ကျုပ်ရဲ့ဒီဘက်ကတော့ဝက်စလေးပေါ့နော်12,800နော်အဒီအလဲက 2.75 gram 12,800ကိုမကျုပ်လေးယူမယ်ဆိုလို့ရှိရင်ညီမလေးကိုပြန်ပြောပေးနော်ကျုပ်လေးယူမယ်ဆိုရင်ညီမလေးကိုကိုမန့်လေးမှာပြန်ပြီးတော့ပြောပြပါနော်ကိုမန့်ရေဒါလေးယူမယ်ဆိုရင်ကိုမန့်လေးမှာပြောပြပါပြီးတော့ screenshot ရိုက်ပြီးတော့ပေါ့နော်ညီမလေးကိုပေးမစင်ညာပါမယ်ဖြည်းဖြည်းဖိုင်ဒီ Viber number ပေါ့နော်084111111ပါပဲဖြည်းဖြည်းပေါ့နော် screenshot ရိုက်ပြီးတော့ line ဝယ်ယူအားပေးလို့ရရယ်နော်အခောက်လက်ကောက်တွေရတယ်အခောက်လက်ကောက်တွေရှိရတယ်ပြောမယ်ချစ်ချင်းနေထပ်ထားလို့ကိုသေးလေးလောဆက်ပေါ့နော်15ဘေးကြီးလက်ကောက်လေးအရင်ပြပေးမယ်နော်အခောက်ကကြတော့လေသူကကြတော့လက်ခပါတယ်လက်ခကြတော့ရွှေချိန်အလိုက်ပါတာကိုမလက်ကောက်ပဲယူယူဟန်ချိန်ပဲယူယူဘာပဲယူယူပေါ့နော်သူကတော့ရွှေချိန်အလိုက်ပါတာဖြစ်တဲ့အတွက်လက်ခအရင်တက်တာသွားမျိုးတော့မဟုတ်ရွှေချိန်များရင်များဆိုလက်ခလေးတော့များမယ်ရွှေချိန်နည်းနည်းမယ်ဆိုရင်တော့လက်ခတော့နည်းမယ်ပေါ့နော်သူကတော့ရွှေချိန်အလိုက်လေးပါတာဖြစ်ပါတယ်ရှင်လက်ခလေးကတော့လေဒါလေးကတော့15ဘေးကြီးလက်ကောက်နော်ဒီရဒီလက်ကောက်ကျတော့15ဘေးကြီး15ဘေးကြီးထဲကဒီလိုလက်ကောက်လေးရှိမယ်ဒါမျိုးလေးရှိမယ်နော်15ဘေး15ဘေးကြီးဆိုလို့ရှိရင်တော့သူကတော့အယောတက်ပါမယ်ပေါ့နော်15ဘေးကြီးကတော့အယောတက်ပါပါမယ်ဒါလေးဆိုရင်လည်းတမတ်သားလေးနော်ဒီလက်ကောက်လေးဆိုရင်လည်းတမတ်သားခွင်းလေးပါရှင်ဒါလေးကတော့တမတ်သားခွင်းလေးတမတ်သားခွင်းလေးကိုအယောတက်တော့ပါမယ်ဒါလေးက15ဘေးပါရှင်ဒီမှာဆက်ဖြက်လေးနော်တခွင်းမဝဝနှစ်ခွင်းမဝဝလာရယ်15ဘေးကြီးဆိုလို့ရှိရင်တော့ပေါ့နော်ဒီလိုဒီဇိုင်းလေးကိုအော်ဒါလေးလည်းအဲ့လိုရရယ်ပေါ့နော်ဒါလေးက15ဘေးကြီးပါရှင်ကဲကိုမတို့ကြည့်ရှင်တဲ့ဇာတ်လေးရှင်ညော်လေးကိုမြင်မြပြလို့ရရနော် like share လေးနဲ့လည်းကူညီပေးချပါအောင်ရှင်ကဲအခောက်လာပြီအခောက်လက်ကောက်လေးလာပြီနော်အခောက်လက်ကောက်လေးလာပါပြီအခောက်လက်ကောက်လေးပြပေးမယ်ဒီမှာအခောက်လက်ကောက်လေးဒါကအခောက်နော်အခောက်လက်ကောက်ကိုပေါ့နော်ဒါလေးကအခောက်လက်ကောက်ပါရှင်ဒါဒီနှကွင်းဆိုဆက်ပြတ်တူတယ်ဆက်ဖြတ်တူတဲ့အတွက်တခွင်းနံပါတ်ဝင်ဝင်နှစ်ခွင်းပဲဝေးတူတယ်နှစ်ခွင်းသုံးခွင်းဆက်ဖြတ်မတူလဲဒီလိုရောဝေးလို့လဲရရနော်ဆက်ဖြတ်မတူလဲဒီလိုလေးဝေးလိုက်ရတယ်ဒီဇိုင်းလေးတစ်မျိုးလာဒီလိုမျိုးလေးဒီလိုသုံးခွင်းပူပြီးရောဝေးလဲရတယ်တခွင်းနဲ့ဝေးချင်တယ်ဆိုလဲရတယ်သူကတော့ရွှေချိန်ကတော့ရွှေချိန်လေးရကြတာလေးက3ဂရမ်ကျော်လေးပဲရှိမယ်3ဂရမ်ကျော်လေးပဲရှိမယ်နော်ဒါလေးကကြတာလေလက်စွပ်တခွင်းစာလောက်ပဲရှိမယ်ရွှေချိန်လေးဆိုလို့ရှိရင်လည်း3ဂရမ်ကျော်ပဲရှိမယ်လက်ကောက်ကကြတော့ကိုမမဖူဖူဆိုရအကောက်ပန်ရှင်ကိုမရေဒီမှာเนาะအခောက်လက်ကောက်လေးဆိုဒါလေးရှိမယ်ဘယ်လိုကိုမဒါလေးကိုဇီနုံလေးပြောပေးရမယ်ဆိုညီမလေးကိုပြန်ပြီးတော့ကိုမန့်လေးပြန်မှန်ပေးဇီနုံလေးပြောပေးရမယ်ဆိုရင်ကိုမန့်လေးပြန်မှန်ပေးပါအောင်เนาะမလဝင်မင်္ဂလာပါရှင်မင်္ဂလာပါเนาะကဲအခောက်လက်ကောက်လေးဇီနုံလေးပြောပေးရမယ်ဆိုညီမလေးကိုကိုမန့်လေးပြန်မှန်ပေးပါရှင်ရတော့ပါစပြည့်စီကဘလောက်လဲမမဆုညင်းမြတ်တော့မဘယ်ခွင်းလေးကိုပြရလဲညီမလေးစပြည့်လေးကတော့အကုန်လုံးကတော့စပြည့်တွေတော့ပါတယ်စပြည့်ဒီဇိုင်းမျိုးတော့မတူတာပေါ့နော်စပြည့်ဒီဇိုင်းတော့မတူဘူးဒီဘက်၃အပြာစီ၃ခွင်းကတော့15ဘေးကြီးလေးဒီဘက်၃ခွင်းကကျတော့အခောက်ပေါ့နော်အခောက်ထဲရလား15ဘေးကြီးလားဒီလောဆက်ဒီအခောက်လေးကိုအရင်တွက်ပေးရမလားဒီအခောက်လေးဆိုရင်တော့3ဂရမ်ကျော်လေး 3.14 ဂရမ်ပဲရှိမယ် 3.14 ဂရမ်ပဲရှိမယ်မတော်ရင်ရင်မင်္ဂလာပါနော်မင်္ဂလာပါရှင် like share လေးနဲ့လည်းကူညီပေးကြပါအောင်ရှင်တဲ့14,600ဒီမတူတာလေးကတော့14,600တူတာလေးလည်းတွက်ပေးမယ်တွက်ပေးမယ်နော်ဒီဇိုင်းတူတာလေးလည်းတွက်ပေးမယ်14,600မှာရှင်14,600နော်ဒါလေးက14,600ဒီဒီဇိုင်းတူရဲ့ခွင်းလေးကတော့ဒကွင်းက 3.28 ရဲ့ 3.29 ရဲ့3.29မှာတွက်လိုက်ပါအတူတူသိမ့်မကွာ 3.29 နေနော်ဒီနှကွင်းဒ
ီနှစ်ကွင်းလေးကိုဈေးနှုန်းပြောပေးမယ်။ဒါတကွင်းဘယ်လောက်လဲဆိုတာပြောပေးမယ်နော်။ဖြစ်သွားလား။ဟုတ်ကဲ့ဒီရေရှင်းကလည်းတော့ဒါလေးဒီဇိုင်းတူတာလေးကိုတွက်ပေးမယ်နော်ဒီဇိုင်းတူတာလေးတွက်မယ်ဒါလေးကတော့တကွင်းကို15သိန်း3000 15သိန်း3000ပါရှင်15သိန်း3000နော်ဒါလေးက15သိန်း3000နှစ်ကွင်းမှာတကွင်းကို15သိန်း3000စင်တူလေးဝှက်လို့ရတယ်။တကွင်းနဲ့ပဲဝှက်ဝှက်နှစ်ကွင်းမဲ့ဝှက်ဝှက်မှာစင်တူလေးဝှက်လို့ရတယ်ဒီလိုနှစ်ကွင်းဘူးလေးဝှက်လို့ရတယ်ဒီလိုလေးနော်ဓာမျိုးလေးဝှက်လို့ရပါတယ်ရှင်တကွင်းကို15သိန်းဝင်ကျင်လေးပေါ့နော်15သိန်းဝင်ကျင်လေးပါရှင်နော်တူရာလေးတူရာလေးနှစ်ကွင်းကတကွင်းကို15သိန်း3000ပါရှင်15သိန်း3000နှစ်ကွင်းဆိုလို့ရှိရင်တော့30ကျော်ပါမယ်ပေါ့နော်နှစ်ကွင်းဆိုရင်တော့30ကျော်ပါရှင်ဒီနှစ်ကွင်းဆိုတော့30ကျော်ပါနှစ်ကွင်းလုံးယူမယ်ဆိုရင်တော့30ကျော်ပါရှင်တကွင်းစီကတော့15သိန်းကျော်ပါနော်တကွင်းချင်းစီလည်းယူလို့ရရဲ့နှစ်ကွင်းလုံးလည်းယူလို့ရရဲ့ပေါ့နော်ဒီလိုမျိုးလေးစင်တူလေးဒါမျိုးလေးနော်လက်ခလေးကကျတော့ကိုမသူကတော့ဒီဇိုင်းမမှတူလက်ခလေးကတော့အဆာသာရှိပါရဲ့နော်ညီမလေးကတော့ဒီဇိုင်းလေးကတော့ခုနှစ်ခုမတူတော့ပါလက်ခလေးကဒီဇိုင်းမမှတူအဆာသာရှိပါရဲ့ပြီးရင်ဒါကိုပြောလို့ကျေးဇူးတင်ရပါဒီဟာဆိုလို့ရှိရင်တော့15ဘေးကြီးဆိုတော့အယောတဲ့ပဲပမာဒီ15ဘေးကြီးဆိုလို့ရှိရင်လည်းသူလည်းတူတာရှိမယ်ထင်တယ်။သူဆိုလည်းတကွင်းလာတော့တူတာလေးရှိမယ်ဆိုရင်ဒါလေးက15ဘေး။သူကတော့တကွင်းကိုတမတ်တာပေါ့ရွှေကြိတ်ပိုများသွားမယ်အဟန့်ကြီးသွားမယ်။အဟန့်ကြီးသွားရတဲ့တကွင်းနဲ့ဝစ်လည်းလာရပေါ့နော်။ဒါလေးကတော့အဲလက်ကောက်လေးရတာလေးရှိပါမယ်နော်။ကဲစားရဲကဘာလေးကြီးချင်သေးလဲကိုမတို့ကိုမလေးမှမင်းမြန်ပေးဦးနော်။ဘာလေးကြီးချင်သေးလဲကိုမလေးမှမင်းမြန်ပေးပါအောင်ရှင့်။ပြပေးမယ်ကဲလို့လက်ခမကြည့်ချင်ဘူးဟန်ကျိန်နေရာကြည့်ချင်တယ်ဆိုရင်ဟန်ကျိန်လေးရှိမယ်ဟန်ကျိန်လေးရှိမယ်ကဲလက်ခလေးတွက်ပေးမယ်လက်ခလေးတွက်ပေးမယ် 3.29 เนาะဒါလေးကတော့တကွင်းကို15သိန်းကျော်သူကကြတော့လေဒီရလေးဆိုရင်တကွင်းကို2သိန်းကျော်လောက်တော့ပါမယ်2သိန်းကျော်ဝင်ကျင်ပေါ့နော်လက်ခကြတော့2သိန်းကျော်ဝင်ကျင်တော့ပါပါမယ်ရှင်ဒါလေးကလက်ခလေးကတော့2သိန်းကျော်ဝင်ကျင်တော့ပါမယ်ဒါလေးကတကွင်းကိုပေါ့နော်သူကတကွင်းကို15သိန်းကျော်မှ2သိန်းဝင်ကျင်လောက်တော့ပါမယ်ပေါ့နော်15သိန်းကျော်မှ2သိန်းဝင်ကျင်လောက်တော့ပါပါမယ်ဒီရလေးကကြာလက်ခလေးကကြာလေဒီအုံဝင်ပေါ့ဒီလက်ခလေးရကြအဲ့လောက်ဝင်ကျင်တော့ပါမယ်ပေါ့နော်သူကရွှေချင်းလိုက်ပါဖြစ်တဲ့အတွက်လက်ခလေးကအဲ့လောက်တော့ပေးရဲပြန်လဲပြန်ရောင်းကြလို့ရှင်ညီမလို့ကအခောက်ပေါက်စီအတိုင်းပဲပြန်ဝင်ပေးပါရဲ့ရှင်ပြန်လဲပြန်ရောင်းကြလို့ရှင်လည်းပေါက်စီအတိုင်းပဲပြန်ဝင်ပေးပါရဲ့နော်ဘယ်လိုပေါ့နော်ဒါလေးစိုင်းနေတက်တယ်ဆိုလို့ရှင်ပေါ့နော်ဒါလေးစိုင်းနေတက်တယ်ဆိုလို့ရှင်လည်း screen shot ရိုက်ပြီးတော့ pin messenger လာခဲ့ပေးပါပြီးတော့ဒီ comment လေးမှလည်းယူမယ်ဆိုရင်ညီမလေးကိုယူလို့လည်းမှန်ပေးအောင်နော်ကိုမလက်ခလေးရကြတယ်လေဒါလေးကညီမတို့ကအခောက်ကိုမိုလောင်းထားတာဖြစ်တဲ့အတွက်ပဒိန်စာပေးရတဲ့လက်ခဒီဇိုင်းလေးဖြစ်သွားတဲ့အတွက်လက်ခလေးပေးရရပါတော့ဒီဇိုင်းလေးဖြစ်သွားတဲ့အတွက်လက်ခပေးရရပြီးတော့ဒီဟာလေးဆိုလို့ရှိရင်ပေါ့နော်ရွှေချင်းကနင်းနေတဲ့လက်စွပ်တကွင်းစာလောက်ပဲရှိရဲအဲ့ဒါကိုလက်ကောက်ဖြစ်အောင်လှုပ်ထားတာဖြစ်တဲ့အတွက်အရန်ကိုဟိုဒီဇိုင်းကပေါ့နော်လှုပ်ရတာနည်းနည်းလေးခက်ခဲတယ်ပေါ့နော်ဟိုလက်ရွှေချင်းနင်းနေတဲ့ဒီလိုလက်ကောက်တကွင်းဝတ်လို့ရတယ်ရွှေချင်းလေးကလက်စုတ်ခွင်းစာလောက်နဲ့ပေါ့နော်လက်ကောက်လေးကိုလည်းဝေ့လို့ရတယ်။လက်ခကြတာမများကိုမှငွေမောင်းနဲ့ပြောလိုက်လို့ကများတဲ့ထင်ရတာပေါ့နော်။ဒါလေးကလက်ခကြလေတကယ်တကယ်ညီမတို့အယူရွေးနဲ့တွဲကြည့်လိုက်မယ်ဆိုလို့ရှင်တော့ညီမတို့15ဘေးကြီးမှာပေါ့နော်အယောတဲ့ပေးရတယ်လို့မျိုးပဲ15ဘေးကြီးဆိုလို့ရှင်တော့လက်ကောက်တကွင်းအနည်းဆုံး9ရွေးလောက်တော့ပေးရတယ်။ဒါအဲ့လောက်မရှိဘူးနော်။ဒါအဲ့လောက်မရှိဘူးတူဘူးကလား။ไอ้บ่งาวีงาวีวินจินละบ่เนาะไอ้ละเว้ยงาวีวินจินละอตุดูเว้ย15ปีมาแล้วไอ้ละไปอ่ะだめชุยีก็จ่อดา16ปีဖြစ်ตัวเอ15ปีอ่ะจ่อ15ปีชุยีแลกว่าวะเอบ่เนาะชุยีแลกว่าวะเอดีไซน์แลกว่าวะมั้ยดี15ปีဆိုလို့ရှင်လဲตัวတော့ชุยจิมามั้ยดูแลอยอดอกก็งาวีละပါมั้ยไอ้4ยูตะชันละတော့ပါมั้ยไอ้ละမျိုးนี้บ่เนาะ4ยูชัน5ยูอยอดอกน่ะဆိုလို့ရှင်ไอ้ละပဲอตุดูเว้ยงวยม้าเนี่ยตั่วไล่ลูกตาอตุดูเว้ยเนาะโกมาဒါလေးကပုံမှန်ပဲမများဘူးเนาะဒီ15ဘေးပဲယူယူအခောက်ပဲယူယူဒီလက်ကပါရဲ့အယောတဲ့ချင်းလက်ခချင်းအတူတူပါပဲရှင်ကျန်
คแล้วก็เทียมหอบเนี่ยบาลีจิชินนี่แหละฮันเซ็งเนี่ยจิชินน่ะส่วนแล้วฮันเซ็งนี่ก็ชื่อเนาะเดนนะI'm still waiting.ฮัลโหลใจละရှင်งาลีบ่เนาะไลน์นี้มาไม่ก้าวขึ้นเนี่ยล่ะบ่เนาะกูมันนี่มันไปรู้ยามล่ะရှင်ไลน์นี้ขึ้นเนี่ยล่ะสรแล้วกูมันนี่มันไปรู้ยามล่ะရှင်ตัวไซโฟมาแต่ละเลยชิบูค่ะคือน่าเลยฮัลโหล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 ไลน์ลีกาวลาชินไลน์ลีกาวลาชินชินชินเจนเจนใช่ใช่ละมาเอ็มยี่นี่อ่ะมาเอ็มลงเนี่ยฮัลโหลอารมณ์ไม่มิงล่ะวะเนาะไลน์นี้อ่ะตึกไปแล้วไม่ก้าวแล้วบาရှင်เกอะเข้าเสื้อดีนี้สุรุษရှင်ถ้านี้เลยชื่อเนาะมาคลีด้วยป่ะเนาะตะตามิมินี่ด้วยป่ะเนาะซินจินเลยส่วนแล้วดิโลอยุเสื้อดีนี้ชื่อเอมาสเตยยกเลยရှိมั้ยถ้าเลยส่วนเนาะนกาโอมาเอการ์ตูนปုံสันนี้ป่ะเนาะอะไรเหมือนนี้บีบีนกานี้ป่ะเนาะการ์ตูนปုံสันนี้ရှိมั้ยถ้าแล้วนกาสวยทีนี้ရှိมั้ยโรนินซี่ป่วนสวยทีนี้ရှိมั้ยป่ะเนาะถ้าเลยอคောက်สวยทีนี้บาရှင်มิงลาบาเนาะมะอีไข่มิงลาบาရှင်อาเปปาโกมะอีမနောအခောက်ဆွဲသီးလေးဆိုလို့ရှိရင်ဒီလိုဒီဇိုင်းလေးလည်းရှိမယ်နော်ဒါလေးရှိပါမယ်ရှင်ကဲအဒီလိုအယုတ်ကလေးရှိမယ်ပေါ့နော်တတမင်းလေးအတွက်ဆင်ကျင်နေဆိုရင်ထံမျိုးလေးလည်းဆင်လို့ရရဲ့ပြီးတော့ပေါ့နော်ဒီအခောက်ကိုမှယောက်ျားလေးဝတ်ဒီဇိုင်းဆိုလေးမှလည်းရှိရဲ့ပေါ့နော်ကဲကိုမတို့ဗာလေးကြီးချင်းလဲဆိုအောင်ညီမလေးကိုမန်လေးမှမင်းမြန်ပေးလို့ရရယ်เนาะကိုမန်လေးမှမင်းမြန်ပေးလို့ရပါရဲ့ရှင်မင်္ဂလာပါเนาะမန်းရွှေမန်းရွှေအောင်မင်္ဂလာပါရှင်
15ဘေးဟန်စင်းလေးပေါ့နော်15ဘေးဟန်စင်းဒီဇိုင်းလေးပြန်ပြပေးမယ်နော်15ဘေးဟန်စင်းဒီဇိုင်းလေးပြပေးမယ်ဒါမျိုးလေးရှိမယ်နော်ဟန်စင်းလေးဟန်စင်းနဲ့6သိန်းကျော်တွေကပြပြီးဟန်စင်းလေးကကြောက်လေအဲ6သိန်းကျော်မှာတမတ်သားအနည်းဆုံးတမတ်သားရဲ့ရှိမယ်နော်ဟန်စင်းလေးကကြောက်တော့ဟို19သိန်း20ဝန်းကျင်လောက်ကနေတော့ဆိုင်းရှိမယ်ပေါ့နော်6သိန်းကျော်ဟန်စင်းလေးဆိုလို့ရှိရင်တော့မဖြူငယ်လေးဆိုရင်အကောက်ပိုင်ရှင်လေးပေါ့နော် 80k တွေကရှိမယ်နော် 80k တွေကရှိပါမယ်ရှင်တကယ်လို့ပေါ့နော် 80k တွေကဟန်စင်းလေးကြီးချင်တယ်ဆိုလို့ရှိရင်ပေါ့နော်မမင်းဒီပင်ထောက်ထားတဲ့ဘိုင်ဘန်နံပါတ်3984တင်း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 ရမယ်ပြီးတော့မင်းမြန်ဝယ်ယူပေးလို့ရပါတယ်နော်ခွန်ရှင်းလေးတင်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 းကိုမင်းမြန်ဝယ်ယူပေးလို့ရပါတယ်ရှင်ဘိုင်ဘန်ကနေဆက်ပြီးပြပေးပါမယ်နော်ဒွင်းတီးရဘယ်တော့လဲဒွင်းတီးလေးရကြတော့ကိုမိုင်မှာဒွင်းတီးရဒီလိုနှစ်မျိုးရှိရယ်ပေါ့နော်ဒွင်းတီးလေးရဒီလိုမျိုးအခွန်ခွာပြီးသားရယ်အခွန်နွာရပြီးသားရယ်ဒီလိုအလုံးလေးရယ်ပေါ့နော်1.52ဒါလေးရကြောင့်1.52ဈေးနှုန်းလေးပြောပေးမယ်နော်ဒီအလုံးလေးလည်းရှိတယ်ဒါကြတလုံးနဲ့ဒါကတော့အလုံးလိုက်ဒီဘေးကကြာဒီမှာဒီလိုနှစ်ဖက်ပေါ့နော်ဒီလိုခွာထားပြီးသားလေးဒါလေးကကြာ 1.52 ကကြာတော့9သိန်း4ထောင်9သိန်း4ထောင်ဒါလေးက9သိန်း4ထောင်ဒီဘက်တစ်ခုက 1.4 အလုံးလေးက 1.4 ဒီအချမ်းလေးကကြာတော့9သိန်း4ထောင်နော်အခွန်ခွာတဆန်းခွာထားလေးက9သိန်း4ထောင်မှရှင်ဒွင်းသီးလေးဆိုလို့ရှိရင်ဒါလေးရှိမယ်နော်ဒါဆိုရင်လည်းဒွင်းဒီလေးကြိုက်တဲ့ကိုမအတွက်လည်းအဆင်ပြေတယ်ဒါမှမဟုတ်ကလေးလေးဘူးပေါ့နော်လက်ဆောင်လေးပေးချင်တာပြည့်ဝပေးချင်တာပြည့်ပြည့်အဆင်ပြေရပေါ့နော်ဒါလေးဆိုရင်လည်း6သိန်းကျော်ပဲရှိမယ်6သိန်း4000 8000ဒါလေးက9သိန်း4000ပေါ့နော်ဒါလေးက6သိန်းလေးနည်းနည်းပို့သွားရဖြစ်တဲ့အတွက်ဈေးလေးနည်းနည်းပို့ပါပေါ့နော်9သိန်း4000မှာဒါလေးက6သိန်း4000 8000မှာရှင်ပါနော်ဒွင်းသီးဈေးလေးပြောပေးလိုက်ပြီနော်ဒွင်းသီးဈေးလေးပြောပေးလိုက်ပါပြီရှင်ကဲနောက်ထပ်ဖာလေးပြပေးအောင်မလဲဖာလေးပြပေးအောင်မလဲဖာလေးပြပေးအောင်မလဲကိုမနီမမင်းမြန်ပေးလို့ရရယ်နော်ကဲလို့လက်စွပ်လေးကြီးချင်တယ်ဆိုရင်လက်စွပ်လေးပြပေးမယ်နော်။အာကြားဝတ်ဆွဲတီးလေးပြပေးမယ်။ကြားဝတ်ဆွဲတီးလေးဆိုလို့ရှိရင်မာဒီလိုမျိုးကြားကောင်းဆင်ဆွဲလေးလည်းရှိရယ်။လူလဝါကက်တိုင်လေးလည်းရှိမယ်။ဒါဆိုလို့ရှိရင်ပေါ့နော်ကြားဝတ်ဆွဲတီးလေးဒီလိုဒီဇိုင်းလေးရှိမယ်။ပြီးတော့ဥတီပွားလေးကြိုက်တယ်ဆိုလို့ရှိရင်လည်းဥတီပွားရုပ်မှာပေါ့နော်။ဒါမျိုးလေးလည်းရှိပါမယ်ရှင်။ငါရုပ်တော့လောဆယ်မရှိဘူးเนาะငါဆွဲသီးလေးကတော့လောဆယ်ကုန်နေတာကြာပြီပေါ့เนาะပြန်အစ်စ်ပြီးတော့မဝင်သေးဘူးပေါ့เนาะငါဆွဲသီးတော့လောဆယ်မရှိသေးပါဘူးရှင်တခြားဆွဲသီးလေးရှိမယ်เนาะအခုပြရတဲ့ဟာလေးရှိမယ်မှာဥတီပွားလေးလည်းရှိမယ်မင်္ဂလာပါเนาะဒီဇင်ဘာမင်းရင်ရှင်နေမင်္ဂလာပါရှင်ဒါဆိုရင်တော့ယောက်ျားလေးမင်းကလေးဝတ်လို့ရတဲ့ဒီဇိုင်းလေးပေါ့เนาะဒီလက်မှာပြထားဆိုတော့ယောက်ျားလေးမင်းကလေးဝတ်လို့ရတဲ့ဒီဇိုင်းလေးပါရှင်ဒါမျိုးလေးရှိမယ်နော်ဒါလေးရှိပါရဲ့ကဲရောက်ဒါဆိုရင်ယောက်ျားလေးမင်းကလေးဝတ်လို့ရရဲ့ယောက်ျားလေးလည်းဝတ်လို့ရရဲ့ဒီဇိုင်းလေးရှိပါမယ်နော်ကဲဈေးနှုန်းပြောပြရမယ်ဆိုလို့ရှိရင်လည်းကိုမမမင်းမြန်ပေးလို့ရရဲ့တခြားဒီဇိုင်းလေးဆက်ပြီးတော့ပြပေးရမယ်ဆိုရင်ကိုမမမင်းမြန်ပေးလို့ရပါတယ်နော်ဒီဇိုင်းလေးဆက်ပြီးတော့ပြပေးပါမယ်ဈေးနှုန်းလေးပြောမယ်ဆိုလို့ရှိရင်လည်းဈေးနှုန်းလေးပြောပေးပါမယ်ရှင်ဒါလေးကတော့16ပေးရဆွဲတီလေးပါရှင်16ပေးရဆွဲတီလေးပါနော်ကဲပါလေးပြပေးရမလဲကြီးချင်တာလေးရှင်တော့ညီမလေးကိုကွန်မန့်လေးမှာထည့်ပြီးရမြင်မြန်ပေးလို့ရပါရှင်ချင်တယ်လေရှင်ကိုမနေမှာထပ်ပြီးတော့မြင်မြန်ပေးလို့ရပါရဲ့เนาะ
ကဲဟန်စင်လေးပြပေးရမလားလက်ကောက်လေးပြပေးရမလားလက်ဆွတ်လေးပြပေးရမလားဗာလေးထည့်ပြီးတော့ပြပေးအောင်မလဲရှင့်ကိုမန်ဒီမှာမင်းမြတ်ပြီးလို့ရပါရဲ့เนาะဆွေသီးလေးလည်းပြပေးပြီးသားပြီဟန်စင်းလေးလည်းပြပေးပြီးသားရင်ဆိုတော့လေးဗာလေးကြီးရှင်သေးလေအခောက်ထဲမှာဆိုလို့ရှိရင်လည်းဟန်စင်းလေးလည်းရှိရယ်เนาะအခောက်ဟန်စင်းလေးလည်းရှိရယ်အခုဒီအနောက်မှာပြထားတဲ့ဒီဇိုင်းလေးရကြောင်း16ပေးဟန်စင်းလေးပါเนาะ16ပေးဟန်စင်းလေးပါရှင်ဘာအနောက်မှာပြထားတဲ့ဒီဇိုင်းလေးက15ပေးဟန်စင်းလေးပါရှင်ရုပ်ဆောင်ဟန်စင်းလေးပြလောက်လေရုပ်ဆောင်ဟန်စင်းလေးပြပေးမယ်ရုပ်ဆောင်ဟန်စင်းလေးပြပေးမယ်เนาะကိုမရုပ်ဆောင်လေးကကြာဒါလေးကလေ3မှတ်သားကျော်ပေါ့เนาะ73ခွန်ကဒါလေးက3မှတ်သားကျော်ပါရှင်ရုပ်ဆောင်လေး3မှတ်သားကျော်ပါเนาะဒီဟန်စင်းလေးကကြာ3မှတ်သားကျော်ပါရုပ်ဆောင်လေးပါရှင်3မှတ်သားကျော်ပါဇီးနှုံးလေးပြောပေးမယ်เนาะဒါလေးကရုပ်ဆောင်လေးဒါလေးကြာတော့15ပဲပါရှင်ဒါလေးက15ပဲပါရှင်15ပဲပါเนาะရုပ်ဆောင်ဟန်စင်း15ပဲပါရှင်ဒါလေးက53သိန်း8000ကျွဲ53သိန်း8000ကျွဲကြမယ်เนาะ53သိန်း8000ကျွဲရုပ်ဆောင်လေးကသူကအစ်စ်ကလေးပေါ့เนาะအစ်စ်ကလေးပါရှင်53သိန်း8000ကျွဲပါရှင်ဒါလေးဆိုရင်တော့53သိန်း8000ကျွဲပါเนาะကဲဒါလေးရှိမယ်ဒါလေးက53သိန်း8000ကျွဲပါရှင်53သိန်း8000ကျွဲเนาะကဲရုပ်ဆောင်လေးကိုမမ်းမြက်လေးလက်ဆွတ်ဆွလို့ရှိရင်ညီမလေးကိုလက်တိုင်းလေးပြောပေးလက်တိုင်းလေးပြောပေးဆက်ချောက်ပေးတဲ့လက်တိုင်းရရလေးရှာကြည့်ပေးမယ်နော်ကဲရုပ်ဆောင်လေးဒါလေးရနော်ရုပ်ဆောင်လေးက53သိန်း8000ကျွဲပါရှင်53သိန်း8000ကျွဲပါနော်အကျော်ထက်လေးကပြားလေးပြောရလဲရှင်ဒီရုပ်ဆောင်လေးကိုပြောရလားနော်ရုပ်ဆောင်လေးဆိုလို့ရှင်တော့သူကတော့ဟိုပါပေါ့တပည့်6ရွေးလောက်တော့ပါမယ်ပေါ့နော်အကျော်ထက်လေးကတော့တပည့်ကျော်လောက်တော့ပါပါမယ်ရှင်ဒါလေးကတော့သူကတော့အစ်စ်ကလေးပေါ့နော်ဒီဟန်စင်းလေးကအစ်စ်ကလေးလက်တိုင်းလေးဆိုလို့ရှင်လဲတေးတဲ့သူလေးလည်းတော်မယ်ပေါ့နော်လက်စွပ်မောင်ဝင်းတမတ်သားရဲ့လက်စွပ်မောင်ဝင်းတမတ်သားဆိုတော့မောင်ဝင်းနဲ့တမတ်သားတော့မရှိဘူးပေါ့နော်သူကနပယ်ဝင်းကျင်လေးရောရှိမယ်မောင်ဝင်းလက်စွပ်မောင်ဝင်းတမတ်သားတော့မရှိဘူးပေါ့နော်နပယ်ဝင်းကျင်တော့ရှိပါမယ်ရှင်အဲတကယ်လို့လက်တိုင်းလေးပြောပေးနော်15ပေးရတဲ့အားပဲရှိမယ်ပေါ့နော်15ပေးရတဲ့အားနပယ်ဝင်းကျင်တော့ရှိပါမယ်လက်တိုင်းလေးပြောပေးနော်ပြပေးမယ်လက်တိုင်းလေးပြောပေးပါရှင်ပြပေးပါမယ်ရှင်တွင်ဒီအကြာခုနကစီလေးပြောထားရဲ့ခဏပြန်ပြီးတော့ပြောပြမယ်နော်တွင်ဒီလေးစီလေးခုန 1.52 အကြာတော့ဒီအချမ်းလေး 1.52 က93,400 ပါရှင်93,400ရဲ့ဒါလေးကတွင်ဒီက93,400ရဲ့634,800ရဲ့ပေါ့နော်93,400ရဲ့634,800ရဲ့ပါရှင်နော်တွင်ဒီဒါလေးက93,400ဒါလေးက634,800မှာနော်ဒါလေးက634,800မှာဒါလေးကအကုန်လုံးအလုံးလိုက်ပေါ့နော်တွင်ဒီအလုံးဒီပြားကျတော့အခွန်ခွာပြီးသားဒီလိုပုံစံလေးဒီဇိုင်းကဒီလိုနှစ်မျိုးပေါ့နော်ဒီဇိုင်းလေးတော့မတူဒီဇိုင်းလေးတော့မတူမစင်ဝေလေးဟန်စင်းလေးကဘယ်ဟာလေးပြပေးရမလဲကိုမအနောက်မှာခင်းထားတဲ့ဒီဇိုင်းလေးလည်းရှိရနော်ဘာလေးပြပေးရမလဲညွန်လေးကိုပြောပေးဟန်စင်းလေးက15ဘေးကြီးထဲကဟန်စင်းလေးပါရနော်15ဘေးကြီးဟန်စင်းလေးဘာလေးပြပေးရမလဲအနမကဘောနော်ဒီခင်မြတ်ဟာဒီဇိုင်းလေးတရားဘယ်ဒီဇိုင်းလေးကြည့်ချင်လဲမလေးပြန်ပြပြောပြနော်ဈေးလေးပြန်တွက်ပြမယ်နော်ဈေးလေးပြန်ပြတွက်ပြပါမယ်ရှင့်မာဒီလိုမျိုးဒါဆိုရင်ဒီလိုမျိုးလေးရှိမယ်မာအသေးလေးတွဲလောင်းလေးရှိမယ်အသေးတွဲလောင်းဟန်စင်းလေးလည်းရှိမယ်ကအန်ဗီလေးလည်းရှိမှာပေါ့နော်ဟန်စင်းလေးရကြတာလေဒါမျိုးလေးလည်းရှိရဲ့ဒီမှာဒီလိုပုံစံလေးကြိုက်လာပေါ့နော်ဒီလိုဒါဆိုရင်15ပေးကြီးလေးပါရှင်ဒါလေးဆိုရင်15ပေးကြီးပါနော်
15ပဲဗာတခြား design လေးတွေရှိပါတယ်เนาะအနောက်မှာခင်ဗျားထားတဲ့ design လေးတွေကပဲ design လေးတွေကိုထပ်ပြီးတော့ပြပေးရမလဲဇီနုံးလို့ပြောပေးရမလဲဆိုတော့ comment လေးမှာ comment လေးမှာထပ်ပြီးတော့မြင်မြန်ပေးလို့ရတယ်เนาะတော်ကြအောင်ပေါ့เนาะဒီပြောဒီဟန်ချင်းလေးမှာပိုင်းအရွယ်တွေရပါเนาะတစ်ခုနဲ့တစ်ခုတော့မတူဘူးပေါ့เนาะ design မော်မူတီဗီရွှေချင်းမော်မူတီဗီရောအရော်ရလေးရောကွာပါမယ်နော်အရော်ရရတစ်ခုနဲ့တစ်ခုတော့မတူပါဘူးရှင်15ပဲကြီးဆိုလို့ရှိရင်လည်းသူကတော့အရော်ရပါမယ်ပေါ့နော်ပြန်လဲပြန်ရပေါင်စင်းနဲ့ပြန်ဝင်ပေးပါရဲ့ရှင်ပြန်လဲပြန်ရပေါင်စင်းနဲ့ပြန်ဝင်ပေးပါရဲ့နော်သူကတော့အရော်ရလေးရောပါပါမယ်ဆက်ချပေးဆိုလို့ရှိရင်တော့အရော်ရတော့မပါဘူးသူကတော့လက်ခပါမယ်လက်ခရှုံလဲပေါင်စင်းနဲ့ပြန်ဝင်ပေးရဲ့ပေါ့နော်ဆက်ချပေးရလက်ခပါပါမယ်ရှင်အခုပြချဲဒီဇိုင်းလေးထည့်ရပါတော့စိုင်းနေတက်တာလေးရှိလို့ရှိရင်ကွန်မန့်လေးမှာပေါ့နော်မင်းမြန်ပေးလို့လည်းရရဲပြီးလို့ရှိရင်ပင်စကရင်ရှော့ရရဲပြင်မစင်ညာမှာလည်းလာရောက်ဝင်ယူအပ်ပေးလို့ရပါရဲ့နော်ပင်ထောက်လာရဲ့ဘာဘာနံပါတ်39ကိုခွန်ရှိလေးတင်းတင်းတင်းမှာလည်းလာရောက်ဝင်ယူအပ်ပေးလို့ရပါရဲ့အဲနောက်ထပ်ချစ်ချင်တာလေးရှိရင်လည်းညီမလေးကိုထပ်ပြီးတော့မင်းမြန်ပေးလို့ရရဲနော်ချစ်ချင်တာလေးရှိရင်ကွန်မန့်လေးမှာထပ်ပြီးတော့မင်းမြန်ပေးလို့ရပါရဲ့ရှင်ကဲကုမဟန်စိန်မိသားကုမလေးဗာလေးပဲဟန်စိန်လေးပြပေးအောင်မလဲเนาะညီမလေးကုနာဟန်စိန်လေးတော့ပြပေးလိုက်ပြီဟန်စိန်လေးတော့ပြပေးလိုက်ပြီဗာလေးထပ်ပြပေးအောင်မလဲမေးပေးလို့ရရယ်เนาะမေးပေးလို့ရရယ်တကယ်လို့လိုက်စင်းလေးပိုင်းသွားလို့ပေါ့เนาะကုတီးချင်တာလေးမေးချင်တာလေးမမေးလိုက်အောင်ဆိုလို့ရှိရင်လဲပေးမစင်ညာမှာလာရောက်မေးမြန်းလို့ရပါ誒အဲပြီးတော့ပေါ့เนาะလိုက်စင်းလေးဆိုလို့ရှိရင်လဲညာလိုက်စင်းလေးလည်းရှိရယ်နေကင်ဘက်ဆိုရင်လဲဒီလိုနေလဲပိုင်းလိုက်စင်းလေးလည်းရှိပါရယ်เนาะလိုက်စင်းလေးမှာလဲဝယ်ယူအားပေးလို့ရတယ်လို့ online pick up နေပြီးတော့လဲဝယ်ယူအပ်ပေးလို့ရပါတယ်တကယ်လို့ fiber number 39984333ရနေပြီးတော့လဲဝယ်ယူအပ်ပေးလို့ရပါတယ်เนาะကဲကြည့်ရှင်းတာလေးရှိရင်ပေါ့เนาะညီမလေး comment လေးမှာမြင်မြန်ပေးเนาะ line လေးရလဲအချိန်လေးပြည့်တော့မှဖြစ်တဲ့အတွက်ပေါ့เนาะကြည့်ရှင်းတာလေးရှိရင် comment လေးမှာမြင်မြန်ပေးပါအောင်ရှင် line လေးတိမ်သွားလို့ရှိမှာเนาะကြည့်ရှင်းတာလေးမမေးလိုက်ရမှာဆိုလို့ပါရှင်ကဲဘာလေးပြတ်ပြအောင်လဲချစ်ချင်တယ်ချစ်ချင်တာလေးမင်းမြန်ပေးလို့ရရယ်နော်ဘာလေးချစ်ချင်နေလဲရှင်စင်လုံးဆွဲသီးရောမရှိဘူးနော်ဒီဒွင်းသီးဆွဲသီးပဲရှိမယ်အဲဟိုပေးမှတင်ထားတဲ့ဆက်ဖြတ်ဘောလုံးဆွဲသီးလေးဆိုလို့ရှင်တော့သူက 80k တဲ့မှာတော့ရှိမယ်80k ရဲ့မှာတော့ဗောနော်ဘောဒီဘောလုံးဆက်ဖြတ်ဆွဲတီးလေးရောရှိမယ်နော် 80k ရဲ့မှာတော့အဲ့လိုမျိုးလေးရှိမယ်ချင်းလုံးပုံစံလေးဗောနော် 80k ရဲ့မှာအဲ့လိုမျိုးလေးရောရှိမယ်နော်ဒီအခောက်တွေမှာကျတော့ဆွဲတီးရကြတော့ဒီလိုဒူဝင်းဒီပုံစံလေးပဲရှိမယ်ဒူဝင်းဒီပုံစံဒါကတော့ဆက်ချပေးအခောက်ရွှေအခောက်ရွှေဆွဲတီးလေးဒါကတော့ဒီလိုဒီဇိုင်းလေးပဲရှိမှာပဲနော်ကဲကိုမတော့ဗာလေးကြည့်အောင်မလဲညီမလေးကိုမညီမမြင်မြင်ပေးပါအောင်နော်ဒီညီမလေးတို့ပေါ့နော်ဒီဆိုင်ွယ်လေးကကြတော့တိုင်းစီတီတီနဲ့ဂျန်ရှိစီတီဆိုပြီးတော့ဆိုင်ွယ်နဲ့ဆိုင်ရှိပါရဲ့ရှင်တိုင်းစီတီနဲ့ဂျန်ရှိစီတီဆိုပြီးဆိုင်ွယ်နဲ့ဆိုင်ရှိပါရဲ့ကဲလို့ပေါ့နော်တိုင်းစီတီကတော့ဒါကမာယိုမြို့နဲ့ကမာယိုမြို့နဲ့တိုင်းစီတီဂျူဝယ်လရီမောနှလောမှာရှိပါရဲ့ရှင်ဂျန်ရှိစီတီဆိုင်ွယ်လေးကကြတော့ပေါ့နော်ဘယ်ဘယ်ရန်မြို့နဲ့အဘူဂျိုဇီရှေးမှာရှိပါရဲ့ရှင်ဘူဂျိုဇီရှေးဂျန်ရှိစီတီမလော်မှာရှိပါရဲ့နော်အွန်လိုင်းနေလဲဝယ်ယူအပ်ပေးလို့ရတယ်လို့အပြင်မှာလဲလာရောက်ဝယ်ယူအပ်ပေးလို့ရပါရဲ့ရှင်အွန်လိုင်းနေလဲမှာယူမယ်ဆိုလို့ရှင်နော်ပေးမစင်ညာ channel 1 channel 2ကနေပြီးတော့လဲမှာယူလို့ရတယ်လို့ဘိုင်ဘာနံပါတ်39984333ရနေပြီးတော့လဲလာရောက်ဝယ်ယူအပ်ပေးလဲရပါတယ်အခုပြတ်သွားတဲ့ line စီးလေးကိုပေါ့နော် line စီးလေးကိုဆိုလို့ရှင်လဲပေါ့နော်မမီလိုက်လိုက်စီလေးကိုမှလည်းမေးလိုက်ရလို့မမီလိုက်ဘူးဆိုလို့ရှိရင်လည်းစကရင်ရှော့ရိုက်ပြီးတော့ပေါ့နော်ပေးမစင်ညာမှဖြည်းဖြည်းဖိုင်ဘာမှဖြည်းဖြည်းလာရောက်မင်းမြတ်လို့ရပါရဲ့ရှင်
နောက်ထပ် line စီးတဲ့မှာလဲပေါ့เนาะ line စီးမှာပဲဝယ်ယူအားပေးချင်တာဆိုလို့ရှိရင်လဲနေ့လယ်တိုင်းဒီလိုနေ့လယ်တနင်္ဂနွေဆိုလို့ရှိရင်လဲနေ့လယ်တိုင်းပေါ့เนาะ line စီးလေးရှိပါတယ်เนาะနေ့လယ်တိုင်း line စီးလေးလည်းရှိပါတယ်နေ့လယ်လိုက်စီတိုင်းမှာလဲဝယ်ယူအားပေးလို့ရပါတယ်ရှင်နေ့လယ်တိုင်းလိုက်စီမှာလဲဝယ်ယူအားပေးလို့ရသလိုအခုညပဲလိုက်ဆိုလို့ရှိရင်လဲဗုဒ္ဓဟူးနေ့ညတောက်ကြနေ့ညစနေနေ့ညညလိုက်စီမှာလဲဝယ်ယူအားပေးလို့ရပါတယ်ရှင်ကဲကိုမတို့တီချင်တာလေးပေါ့နော်မင်းမြန်မိုးမရှိတော့ဆိုလို့ရှိရင်လဲညမလေးလိုက်စီလေးကိုဒီမှာပဲရနာခွင့်ပြုပါရှင်ညလိုက်စီမှာလဲပြန်ပြီးတော့ဆုံတွေ့ကြပါဦးမယ်နော်တာယာချမ်းမြေတော်ဘွားလေးကိုပတ်ဆိုင်နေကြပါစေရှင်ကျေးဇူးအများကြီးတင်ပါတယ်